ကမ္ဘာပံကနေအမေရိကန်ဒေါ်လာတန်တရာချိန်ငွေနဲ့ ARE မြေဝန်ဘတ်ဆောင်စီမံခန့်ခွဲမှုစီမံကိန်းဆောင်ရွက်သွားမယ်လို့သိရပါဗျ။ဒီလိုဆောင်ရွက်သွားမယ့်အကြောင်းကိုဩဂတ်စ်လ၄ရက်နေ့ကဟိုတယ်မန္တလေးမှာပြုလုပ်ခဲ့တဲ့ ARE မြေဝန်ဘတ်ဆောင်စီမံခန့်ခွဲမှုစီမံကိန်းတဘာဝပတ်ဝန်းကျင်နဲ့လူမှုဝန်းကျင်ထိခိုက်မှုစမ်းစစ်ခြင်းဆိုင်ရာအများပြည်သူများနဲ့တွေ့ဆုံဆွေးနွေးပွဲကနေသိရပါဗျ။ဒီစီမံကိန်းဆောင်ရွက်နိုင်မှုကမ္ဘာပံကနေအမေရိကန်ဒေါ်လာတန်တရာချေယူခဲ့ပြီးဆောင်ရွက်သွားမယ့်စီမံကိန်းအကြောင်းကိုစီမံကိန်းဒါရိုက်တာဦးအောင်မျိုးခိုင်ကအခုလိုပြောပါဗျ။ကျွန်တော်ဒီနေ့ပွဲကတော့ဒီကျွန်တော်တို့ဥဆောင်ရင်းနဲ့ဆက်သွယ်ရေးဝန်ကြီးဌာနရေးမြင့်နယ်လူဆောင်များပုံရိုးတွေဝန်ကြီးဌာနကနေပြီးတော့ဒီကမ္ဘာ့ဘဏ်ချင်းဝင်တဲ့ဒီ counter for ဆောင်ရွက်နေတယ်ဒီကျွန်တော်တို့ DIRBM project ပေါ့ ARD မြန်မာဘတ်ဆုံဆုံးနဲ့ဆက်ကောင်းစီမံကိန်းအဲ့ဒီ component 3ပေါ့နော်ဒီရေလမ်းကောင်းမွန်ရေးပေါ့အဲ့ဒီဘိုင်းမှာကျွန်တော်တို့ဒီမန္တလေးရေလမ်းကောင်းမွန်ရေးကျွန်တော် sub project 1မှာပေါ့နော်ဒီ engineering design နဲ့နောက်တစ်ခုက environmental point of view ကနေပြီးတော့ဒီ scope report ကိုဒါပြည်သူလူထုကိုရှင်းပြဆွေးနွေးတဲ့ဒါဒီ public consultation ပေါ့နော်ပထမဆုံးကြည့်ရှင်းပြဆွေးနွေးတဲ့ဒီ public consultation ဖြစ်ပါတယ်ဒီဟာကိုကျွန်တော်တို့ကျင်းပရခြင်းအရတော့ဒါကတော့ ESI scope report ကကျွန်တော်ထွက်ပါအဲ့ဒါအပေါ်မှာပြည်သူလူထုရဲ့အကြံဉာဏ်တွေကိုကျွန်တော်တို့ထည့်သွင်းစဉ်းစားပေးဖို့ရတော့ကျွန်တော်တို့ဒီဟာကိုပြုလုပ်ချင်ဖြစ်ပါတယ်ARE မြဝမ်းဘတ်ဆောင်စီမံခန့်ခွဲမှုစီမံကိန်းကိုအပိုင်း၃ပိုင်းနဲ့ပါဝင်ဆောင်ရွက်သွားမှာဖြစ်ပြီးစီမံကိန်းအပိုင်း၁အနေနဲ့ရေအရေးအမြင့်ဘတ်ဆောင်စီမံခန့်ခွဲမှုအတွက်အဖွဲ့အစည်းတွေအထောက်အကူပြုစနစ်တွေနဲ့စမ်းဆောင်ရင်းမြှင့်တင်ပြီးပြုလုပ်သွားမယ်လို့သိရပါဗျ။စီမံကိန်းအပိုင်း၁မှာ ARE မြရဲ့လက်ရှိအခြေအနေတွေကိုလေ့လာပြုစုမဲ့အပိုင်း၆ခုပါဝင်ပါတယ်။အဲ့ဒါတွေကတော့မြေပေါ်ရေအရေးအမြင့်လေ့လာခြင်း၊မြေအောက်ရေလေ့လာခြင်း၊မြေရဲ့ဘူမိရုပ်သွင်းနဲ့သဲနှုန်းပို့ချမှုလေ့လာခြင်း၊ဇီဝမျိုးကွဲနဲ့မွေးမြူရေးဆရာလေ့လာခြင်း၊လူမှုစီးပွားဆက်စစ်ခြင်း၊သုံးဘက်မြင်တရုတ်ပြပုံစံတိဆောက်ခြင်းတို့ဖြစ်ပါတယ်။ဒါအပြင်ပြည်တော်စုမြန်မာနိုင်ငံရေဥပဒေတရက်ဖော်ဆောင်ခြင်း၊ရေဘက်ဆိုင်ရာအချက်အလက်စင်တာ၊ဆုံးဖြတ်ချက်အထောက်အကူပြုစနစ်တွေဖော်ဆောင်ခြင်း၊မြေဝန်းဒေသဆိုင်ရာပင်မစီမံချက်၊လူဆွဲရေးမြှင့်တင်ခြင်းတို့ပါဝင်မှာဖြစ်ပြီးအဲ့ဒီလုပ်ငန်းတွေအတွက်အမေရိကန်ဒေါ်လာ32သန်းရထားတယ်လို့သိရပါတယ်။စီမံကိန်းအပိုင်းနှစ်အတွက်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကအကောင့်ထည့်ဖို့ဆောင်ရွက်သွားမှာဖြစ်ပြီးအမေရိကန်ဒေါ်လာ30.15သန်းကိုအသုံးပြုဖို့ရထားတယ်လို့သိရပါဗျ။စီမံကိန်းအပိုင်း၃အနေနဲ့မန္တလေးကနေညာဝက်ကြားအလျား200ကီလိုမီတာကိုရေချောင်းသွားလာမှုလုံခြုံချုံးမွေးဖို့ဆောင်ရွက်သွားမှာဖြစ်ပြီးရေအရင်းအမြင့်နဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကတာဝန်ယူဆောင်ရွက်သွားမှာဖြစ်ကတတိယစီမံကိန်းအတွက်ခွဲဝေချထားမှုဟာအမေရိကန်ဒေါ်လာ38.15သန်းခန့်ဖြစ်တယ်လို့သိရပါတယ်။ပထဝီပညာရှင်အငိမ့်စားပါမောက်ခဒေါက်တာလှကျော်ကစီမံကိန်းအပေါ်သူ့ရဲ့အမြင်ကိုအခုလိုပဲပြောပါရစေ။သူငယ်ပတ်တဲ့မြန်မာနိုင်ငံရဲ့အရာဝင်ကြီးကမြန်မာနိုင်ငံရဲ့အသေးသေးကြောင့်ဖြစ်ပြီးဒီမြစ်ပေါ်မှာဒေစီမန်ကိန်းတို့ကိုသိပ်မချက်ကြဘူး။တို့တော့စီမံကိန်းဆိုတာကောင်းတဲ့စီမံကိန်းရှိတယ်။ဆိုးတဲ့စီမံကိန်းရှိတယ်။အကောင်းဆုံးဆိုတွင်တွင်နေတာအခုစီမံကိန်းကတော့ဆက်အနေနဲ့အောက်ရစီမံကိန်းကိုပြုလုပ်နေစီမံကိန်းကာလဟာ၅နှစ်စီမံကိန်းဖြစ်တဲ့အတွက်2020ခုနှစ်စက်တဘာလ30ရက်နေ့မှာစီမံကိန်းပြီးဆုံးမှာဖြစ်ကြောင်းကမ္ဘာ့ဘဏ်ကနေအတိုးနှုန်းမရှိချေပေးတာဖြစ်ပြီးဆိုင်းငံ့ကာလ6နှစ်ဖြစ်ပြီးပြန်ဆက်ချိန်32နှစ်စုစုပေါင်း38နှစ်အတွင်းအပြီးပြန်လည်ပေးဆက်ရမယ်လို့သိရပါတယ်။မန္တလေးရေလံကောင်းမွန်ရေးလုပ်ငန်း Set Project 1နဲ့ပတ်သက်တဲ့ ESIA ESMP နဲ့ပဲတိုင်းတာသတ်မှတ်ခြင်းအစီရင်ခံစာနဲ့ Public Consultation အစီအစဉ်နဲ့ပတ်သက်ပြီးမန္တလေးမြို့မှာရှိတဲ့လူမှုအဖွဲ့အစည်းတွေနဲ့စိတ်ပါဝင်စားသူကဩဂတ်စ်လ3ရက်နေ့ကအကျိုးညှိနှိုင်းအစည်းအဝေးပြုလုပ်ခဲ့ပါတယ်။အဲ့ဒီအစည်းအဝေးဆုံးဖြတ်ချက်အရ ESIA ESMP နဲ့ပဲတိုင်းတာသတ်မှတ်ခြင်းအစီရင်ခံစာနဲ့ Public Consultation အစီအစဉ်ကိုလက်သစ်မခံကြောင်းသဘောထားကြေညာချက်တစ်စောင်ထုတ်ပြန်ခဲ့တယ်လို့သိရပါတယ်။